ကမ္ဘောဒီးယားနိုင်ငံမှာရှားပါမျိုးစိတ်တွေအပါအဝင်ငှက်မျိုးစုံကိုတဘာဝအတိုင်းကြည့်ရှုခန်းစားနိုင်မဲ့စင်စစ်တစ်ခုနဲ့ကဘာလက်ခီးသွွားတွေကိုဆွဲဆောင်နိုင်ဖို့စူးစမ်းနေပါတယ်။တဘာဝပုံမှန်ကိုထင်းထင်းရလဲရောက်ခီးသွွားလုပ်ငန်းကနေဝင်ငွေလဲရနိုင်ဖို့ကမ္ဘောဒီးယားနိုင်ငံအနောက်မြောက်ဘက်ကနာမည်ကျော်တွန်လင်ဆက်ရေကန်ကြီးမှာကဘာလက်တွေကိုလှေတွေနဲ့လိုက်လံပို့ဆောင်ပြသပေးနေတာပါ။ကမ္ဘောဒီးယားနိုင်ငံကထူးထူးခြားခြားခီးသွွားစီစဉ်အကြောင်းကိုတော့ကောင်လွင်ဦးကတင်ပြထားပါတယ်ခင်ဗျာ။ကမ္ဘောဒီးယားနိုင်ငံကတွန်လေဆပ်ကန်ဟာ6တူရဲ့ရာသီ6လလောက်မှာစတူရမ်မိုင်900လောက်ထိရှိတတ်ပေမဲ့ဆူဆွတ်တဲ့မိုးရင်းကာလာမျိုးမှာတော့စတူရမ်မိုင်4000လောက်ထိကျယ်ဝန်းလေရှိတတ်ပြီးအာရှမှာတော့အကြီးဆုံးရေချိုအင်ကြီးတစ်ခုလည်းဖြစ်ပါတယ်။တရှိတွေနဲ့တဘာဝအပြန်အလှန်မိတွယ်နေကြတဲ့ဂေယဗေရာစနစ်တွေရှိရာဒေသတစ်ခုဖြစ်နေကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုဖွဲ့ UNESCO ကထိန်းသိမ်းဆွဲလျှောက်ဖို့စီရင်သွင်းထားတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ကြည့်သွားလုပ်ငန်းအစီအစဉ်တစ်ခုကမကထလုပ်နေတဲ့ Indochina Exploration အဖွဲ့ကိုပူးတွဲတည်ထောင်သူ Nick Butler ကတော့ဒီဒေသဟာလူတွေအတွက်သားငါးရနိုင်မဲ့နေရာတစ်ခုဖြစ်နေတာမကရေပြိုငှက်တွေမှီတင်းရအဓိကနေရာတစ်ခုလို့လည်းဆိုပါတယ်။ Here we are on the Tonle Sap Lake in the heart of အခုကျွန်တော်တို့တွန်လေဆပ်ကမ်မှာရောက်နေတာပါ။ကမ္ဘောဒီးယားရဲ့အချက်အချာဖြစ်သလိုရှစ်တောင်အစက်ဒေသမှာအကြီးဆုံးလည်းဖြစ်ပါတယ်။လူတွေအတွက်အသားဓာတ်အဖြစ်ငားတွေရနိုင်တဲ့နေရာဆိုတာကိုတည်ကောင်းသိကြပေမဲ့လည်းရှစ်တောင်အစက်မှာရေပြောငှက်တွေအများဆုံးနေကြတဲ့နေရာတစ်ခုဆိုတာကိုတော့မသိကြပါဘူး။ Indochina Exploration ဖွဲ့ကတော့ CRF မြို့ကအမန်စွာဟိုတယ်လုပ်ငန်းနဲ့ပူးပေါင်းပြီးခီးသွွားတွေအတွက်ရှားပါငှက်တွေကိုကျင်းနေမဲ့ရေချောင်းခီးစဉ်တွေကိုစီစဉ်ပေးနေတာပါ။တွန်လေဆပ်ကမ်ကိုဖြတ်ပြီးတနအီလောက်တင်းမောနဲ့မောင်းသွားတယ်ဆိုရင်လည်းရေပေါ်ရွာ190လောက်ရှိတဲ့ထဲကအခုဖြစ်တဲ့အနောက်မြောက်ဘက်ဆွန်းကတက်တူရဲ့ရွာကိုရောက်ပါတယ်။စီပီပါအဟောင်းတွေပေါ်မှာဝါနဲ့ခင်းပြီးဆောက်လုပ်ထားတဲ့အိမ်တွေမှာနေရတဲ့သူအများစုကတော့ငါးဖန်းလုပ်ငန်းနဲ့အသက်မွေးကြတာပါ။တက်တူရဲ့ရွာဆိုရင်တော့ငှက်မျိုးစိတ်ပေါင်း100လောက်ကျင်းလဲချက်ဆက်ရစတူရမ်မှာ80လောက်အကျယ်ဝန်းရှိတဲ့နန်နမိတ်ရဲ့အဝင်ဝါလည်းဖြစ်ပါတယ်။ငှက်ကြီးဝင်ပိုးတွေခရူးဆုံငှက်တင်းကြီးငှက်လင်းယုံနဲ့ရှားပါးရည်ပြုံငှက်တွေရှိရာဒီဒေသကိုတော့ကွယ်လွန်သူကမ္ဘောဒီးယားပြည်ဟောင်းနော်ဒွန်တီယာနုက2002ခုနှစ်ကစပြီးဘေးမဲ့ဒေသအဖြစ်နဲ့ဆောက်ရှောက်ထားတာပါရေတိမ်နဲ့ဘေးမဲ့တော့အတွင်းပိုင်းထိရောက်ဖို့ကတော့ခီးသွွားတွေဆက်လက်ငယ်တွေကိုပြောင်းပြီးစီးကြရပါတယ်။နိုင်ယူဝက်လောက်ဆက်လက်စီးပြီးရင်တော့တော်ရန်ထရေးဆန်ထင်းထင်းဆောက်ရှောက်ရေးအသင်း WCS ကတိစောက်ထားတဲ့ငှက်ကြီးမျှော်စင်ကိုရောက်ပါတယ်။တော်ရန်ထရေးဆန်ထင်းထင်းဆောက်ရှောက်ရေးအသင်းကတော့နှစ်စဉ်ဇန်နဝါရီနဲ့ဖေဖော်ဝါရီလတွေမှာရောက်လာကြတဲ့ငှက်ကောင်ရေရာ9000ယောက်တိရှိတယ်လို့ခန့်မှန်းထားတာပါ။ဒီဒေသမှာလာပြီးနားခိုရတဲ့ငှက်တွေရဲ့ဥတွေကိုကိုမခံရဘူးကတော့ချန္ဒရာတို့လိုဒေသခံတောကောင်းတွေကပုံမှန်ကင်းလက်ပြီးဆွတ်လျှောက်ကြပါတယ်ဒီဒေသမှာဘေးမဲ့တော့ဖြစ်ဖန်တီးပြီးနောက်မှာငှက်ကောင်ကြီးတိုးလာတယ်လို့လည်းသူကပြောပါတယ်ប្រភេទសត្វស្លាប់ទឹកនៅតំបន់ស្នូព្រៃតលមានសត្វតដក់ធំဘေးမဲ့တော့မှာបောက်ផ្ွားကြတဲ့ငှက်တွေထဲမှာတော့ငှက်ကြီးຕົ້ງဆက်ຕົ້ງမိကွက်ငှက်ကြားငှက်ကြီးဝင်ပုံနဲ့ဒင်ကြီးငှက်တွေပါကြပါတယ်ဒွန်ဒရိတ်ဆန်ထိသိမ်းဆွတ်လျှောက်ရေးအသင်း WCS ကတော့ဘေးမဲ့တော့ဖြစ်သတ်မှတ်လာခဲ့တဲ့2002ခုနှစ်ကစလို့ Practical Data မှာ Oriented Data လို့ခေါ်တဲ့ဥပန်းငယ်တစ်မျိုးတည်းကိုပဲကောင်ရီ2000ကနေ2000အထိတိုးလာတဲ့အကြောင်းပြောပါတယ်။တဘာပေါင်းချင်းထင်းသိင်းနိုင်ငံတကာဖွဲ့စည်းတစ်ခုဖြစ်တဲ့ IUCN ရဲ့2012ခုနှစ်အစီရင်ခံစာမှာတော့ဥပန်းငယ်အမျိုးအစားမျိုးတုံးပြောက်ွက်လူနီးပါးအန္တရာယ်ကျရောက်နေတာကိုမှတ်တမ်းတင်ထားတာပါ။ They congregate here ဒီငတ်တွေအုပ်လိုက်တင်းလိုက်ဒီနေရာကိုရောက်လာကြတာပါ။ငါးရီပေါက်ကြပွားကြတဲ့အဓိကနေရာဖြစ်တာကြောင့်သူတို့အတွက်လည်းအစာကလည်းပေါ်ပါတယ်။ငါးစရာအတိုက်ဖွဲ့စရာတစ်ပင်တွေလည်းပေါ်တယ်လေ။မနက်ခင်းမှာငှက်တွေရဲ့သဘာဝကိုကြည့်ခွင့်ရခဲ့ကြတဲ့ခီးသွွားတွေအနေနဲ့ကတော့အပြန်ခီးဆက်လီပေါ်မှာကမ္ဘောဒီးယားဒေသတွေအစားအစာတွေကိုလည်းနှီးဆန်းခွင့်ရနိုင်ကြပါတယ်။မြေထဲပင်လယ်ဒေသမွန်တီနီဂရိုကရောက်လာကြတဲ့ခီးသွွားတွေဖြစ်ကြတဲ့ဒူဆန်ဒိုမာဇတိုဗစ်ချ်နဲ့ဂျလီနာဗန်ဂျယ်လိုဗစ်ချ်တို့ကတော့သူတို့အတွေ့အကြုံကိုကျင့်နှံ့နေကြတာပါ။ဗီဒီယိုလစ်စတော့ကစားနေမြေဝေးစွာအမခန်းလောက်တဲ့အတွေ့အကြုံမှာငှက်တွေကိုဒီလောက်ကြီးစိတ်မဝင်စားပေမဲ့သွားပစ်ခဲ့တာကိုတော့နောင်တမရမိပါဘူးကန်တစ်လျှောက်မှာခီးထွက်ရတာတစ်ကိုင်းကြိုတစ်ကိုင်းကြားကနေလမ်းချင်းချင်းလေးမှာလှေစီးပြီးတော့နောက်ဆုံးငှက်တွေရဲ့အလှောက်ကိုတစ်ပင်တွေကြားကနေကြည့်ခွင့်ရတာမျိုးတခြားလူတွေလည်းစမ်းကြည့်ကြဖို့တိုက်တွန်းနေပါတယ်စိတ်ဝင်စားစရာတွေအများကြီးတွေ့ရပါတယ်ဘေးမဲ့တော့တစ်ခုတည်းမဟုတ်ပါဘူးတွန်လေးဆက်ကန်ကြီးအကြောင်းရေပေါ်ရွာတွေအကြောင်းလူတွေဘယ်လိုနေကြထိုင်ကြတယ်ဆိုတာတွေနဲ့ကမ္ဘောဒီးယားရဲ့ရိုးစင်တဲ့အလှပကိုတွေ့ခဲ့ရတာပါဒီမဲ့တော်ထဲမှာငှက်တွေကြည့်ရှုခွင့်နဲ့စားစိတ်ပါဝင် Indochina Exploration နဲ့ Aman Sura Hotel ရဲ့ခီးသွွားအစီအစဉ်မှာတော့လူတစ်ယောက်အတွက်ဒေါ်လာ140လောက်ကုန်ကျမှာဖြစ်ပါတယ်ခင်ဗျာ